အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ဇီးဖြူသီးငပိချက်ကလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီအရင်ထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မမြင့်ငပိထည့်ပါတယ်ရှင်မြင့်ငပိကိုငပိနံလေးပြအောင်ပေါ့နော်အရင်ဆုံးကြော်ပေးပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြိတ်ထားတယ်ကြက်သွန်အဖြူအနေထည့်ပါတယ်ရှင်ပြီးတော့တေချာလေးမွေပေးပါမယ်နော်မြင်ငပိကကြော်လိုက်တဲ့အတွက်အနံ့မထွက်တော့ပါဘူးနော်ပြီးသွားရင်တော့ကျွန်မဆက်နွင်းထည့်ပါရှင်ဇီးဖြူသီးကိုတော့ကျွန်မပြုတ်ပြီးတော့အစီတွေထုတ်ပြီးတော့ကျွန်မကြိတ်ထားပါတယ်ရှင်ပြီးရင်တော့ငရုတ်သီးအစိမ့်မှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ကြကြလေးစီတက်ပေးပါမယ်နော်ငရုတ်သီးအကျန်းပတ်လေးလည်းထည့်ပါမယ်ရှင်။ဒါဆိုနည်းနည်းဆက်အောင်ပေါ့နော်။ငပိချက်ဆိုတော့နည်းနည်းဆက်ဆက်ကလေးဖြစ်အောင်ပါ။အစုံကြောင့်အကောင်အသေးလေးတွေထည့်ပါရရှင်။ပြီးသွားရင်တော့ငရုတ်သီးစိမ့်အနီတွေပေါ့နော်။ဆက်အောင်လို့အနီလေးတွေကိုကျွန်မကြိတ်လိုက်ပါရရှင်။ကြိတ်ပြီးထည့်ပါတယ်။ပြီးသွားရင်တော့ကျွန်မဇီးဖြူသီးကြိတ်ထားတာတွေထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးပေါ့နော်မှွေပေးပါမယ်ဇီးဖြူသီးကအထဲထဲမှာအဆီရှိပါတယ်နော်အဆီလေးတွေအရင်ထုတ်ပါမယ်ထုတ်ပြီးမှကြိတ်ပါမယ်ရှင်ပြီးသွားရင်တော့အရသာအတွက်ကျွန်မအချိုမုတ်ကလေးထည့်ပါတယ်ရှင်အငန်းတော့မထည့်သေးပါဘူးနော်လိုအပ်မှထည့်ပါမယ်ငပိနဲ့ချက်တာဖြစ်တဲ့အတွက်အငန်းမလိုပါဘူးနော်လိုအပ်ရင်တော့ထည့်ပါမယ်ဟုတ်ကဲ့ပြီးရင်တော့ရေလေးထည့်ပြီးတော့ကျွန်မတည်ပါမယ်ရှင်ဇီးဖြူသီးလေးတွေပျော့ပြီးတော့ဣလာအောင်ပေါ့နော်ကျွန်မရေထည့်ပြီးတည်ရပါမယ်ရှင်အရသာလေးနည်းနည်းလိုတဲ့အတွက်ကျွန်မစားထည့်ပါရှင်အငန်တက်ကလေးနည်းနည်းစူအောင်ပေါ့နော်အငန်မကြိုက်တဲ့လူကတော့မထည့်ပါနဲ့နော်ပြီးရင်တော့ရေလေးထည့်ပြီးတော့ကျွန်မနူးအောင်လို့တည်ပါမယ်ရှင်အရသာကျွန်မထပ်မြည်ကြည့်ပါတယ်အရသာတော့တော်ပဲပေါ့နော်ရေလေးနည်းနည်းလိုတဲ့အတွက်ကျွန်မရေထပ်ထည့်ပြီးတော့ကျွန်မအဖုံးအုပ်ပြီးတော့တည်ပါမယ်ရှင်ဟုတ်ကဲ့အဲ့လိုလေးဖွင့်လိုက်ပိတ်လိုက်နဲ့တည်ပေးရပါမယ်နော်ပြီးတော့အဲ့လိုပေါ့နော်အဖုံးလေးအုပ်လိုက်ပြန်ဖွင့်လိုက်နဲ့ဇီးဖြူသီးလေးတွေနည်းနည်းလေးပျော့ပြီးနူးတဲ့အထိပေါ့နော်ကျမတို့တည်ပေးရပါမယ်ဇီးဖြူသီးလေးတွေပျော့သွားပြီစီလေးလည်းခန်းလာပြီဆိုရင်တော့ငပိချက်ကရပါပြီနော်အဲ့တော့စီလေးပြန်အောင်ပေါ့ကျမတို့တည်ပေးရပါမယ်ဒီငပိချက်ကလေးကလည်းထမင်းမိန်ပါတယ်နော်ဇီးဖြူသီးကအချင်းတက်ကလေးရဲ့အချိုတက်ကလေးရဲ့နဲ့ဆိုတော့ငပိချက်ကလေးကတော်တော်ထမင်းမိန်ပါတယ်ရှင်အခုဆိုရင်နော်အရသာကောင်းမွန်နဲ့ထမင်းစားလို့လည်းအရန်မိန်နဲ့ဇီးဖြူသီးငပိချက်ကလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့
like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်